ပြည်ထောင်စုငြိမ်းချမ်းရေးဆွေးနွေးမှုပူရဲကော်မတီကချမှတ်ထားတဲ့အချက်၃ချက်အပြင်ဘက်ပေါင်းစုံကိုဆွေးနွေးလိုတယ်လို့ရန်ကုန်ခြေစပ်အရက်ဖက်အဖွဲ့တွေကပြောကြားလိုက်ပါတယ်။ဦးထွန်းထွန်းသိမ့်သတင်းပေးပို့ထားပါတယ်ရှင်။ပြည်ထောင်စုငြိမ်းချမ်းရေးဆွေးနွေးမှုပူရဲကော်မတီ UPDGC ကပြည်내ထူထောင်ရေးတဘာဝပတ်ဝန်းကျင်နဲ့ဖက်ဒရယ်တရားစတာစတဲ့အချက်တွေကိုဒါအရက်ဖက်အဖွဲ့တွေကို21ရာစုပြည်ထောင်စုငြိမ်းချမ်းရေးညီနာခံမှာတင်သွင်းခွင့်ပြုထားတာပါ။အရက်ဖက်အဖွဲ့စီတွေကတော့ပြည်သူငြိမ်းချမ်းရေးညီလာခံအတွက်ကိုယ်စားလှယ်တွေရွေးချယ်ဖို့ဖိုရမ်တွေပြုလုပ်နေကြပြီးဒီဇင်ဘာ9ရက်နေ့ကလည်းရန်ကုန်အခြေစားအရက်ဖက်အဖွဲ့တွေကဒုတိယအကြိမ်တွေ့ဆုံပွဲကိုတော်ဝင်ရင်းစီမှာဆွေးနွေးခဲ့ပါတယ်။ကျွန်တော်တို့အရက်ဖက်ကိုယ်စားလှယ်တွေဒီနေ့ပဲဒီနေ့တိုင်းပြည်ထူထောင်ရေးမှာငြိမ်းချမ်းရေးပဲဖြစ်စေကာကွယ်ရေးဖြစ်စေလုံခြုံရေးဖြစ်စေကျွန်တော်တို့အခက်အခဲမှာအားလုံးကျွန်တော်လှုပ်လှက်လှက်ပါဝင်ခြင်းတကယ်တကယ်ကျတော့ CSU ဆိုတာကဟိုနိုင်ငံရေးပါတီတွေလိုပါပဲဟိုပြည်သူတွေနဲ့အနီးအနီးဆက်ဆက်အမြဲတမ်းရှိနေတယ်။နီးဆက်ဆက်အမြဲတမ်းရှိနေတဲ့အခါကျတဲ့အခါကျတော့သူကပြည်သူတွေရဲ့အတန်ကိုသူတို့ပူတည်တယ်။ပြည်သူတွေခံစားနေရတဲ့အကြောင်းအရာတွေဒုက္ခတွေသူတို့ပူပြီးနားတယ်။အဲ့ဒီအတန်တွေကိုဟိုတက်ဆိုင်ရာဆွေးနွေးပွဲတွေကိုရောက်အောင်လို့ CSU တွေကပူပေးနိုင်တယ်လို့ကျွန်တော်တို့ယူဆတယ်ပေါ့နော်။အဲ့ဒီအခါမှာဟိုအကြောင်းအရာကိုကန့်သတ်တာမျိုးမဟုတ်ဘဲနဲ့ပြည်သူတွေစီကထင်ဟလာတဲ့သဘောထားအတန်တွေအားလုံးကဒီညီလာခံကိုတတ်သွားမယ်ဆိုလို့ရှိရင်ဒါ CSU တွေရဲ့အခန်းကဏ္ဍအများကြီးရေးပါတယ်ဆိုတော့ဟိုတက်သေးပြနိုင်တယ်လို့ဖြစ်ပါလိမ့်မယ်။ပြည်သူညီညာရေးညီလာခံအတွက်ရွေးချယ်ခံထားရတဲ့အရက်ဖက်ကိုယ်စားလှယ်တွေကတော့အကြောင်းအရာပေါင်းစုံကိုတတ်နိုင်တဲ့လောက်ဆွေးနွေးပြီးရရှိတဲ့အသေးစိတ်အချက်လက်စာရင်းတွေကိုပြည်သူညီညာရေးဆွေးနွေးမှုပူးတဲ့ကော်မတီကိုတင်သွင်းသွားမယ်လို့ဆိုပါတယ်။ငါကတော့လွတ်လပ်လပ်ကျင်းပတဲ့ forum ဖြစ်ပြီးတော့အကြောင်းအရာအစုံစုစည်းထားတဲ့ forum ပါပဲဒီ forum ကတော့ဒီကနေမှစုစည်းပြီးတော့မှတတ်နိုင်တဲ့လောက်တော့ဘူဝါရစာရင်းတွေကိုစုစည်းပြီးတော့မှ DVDJC ကိုပေးမှာပါ။အဲ့မှာမှသူတို့ယူရမယူဆိုတာတော့သူတို့အပိုင်းဖြစ်ပါတယ်။မယူဆိုရင်လည်းကျွန်တော်နောက်ထပ်ဘယ်လိုဆက်တွန်းမလဲဆိုတာကတိုင်းနဲ့ပြည်နယ်တွေနဲ့ကျွန်တော်ပြန်ချိတ်ပြီးတော့မှဆွေးနွေးပွဲပြီးတော့မှ shift plan တွေဆက်ချရမှာပါ။21ရာစုပြည်တော်စုညဉ့်ညာရေးညီလာခံအတွက်အချို့တွတ်ဆုံပွဲတွေကိုဒေါက်ဆန်းစုကြည်ကောင်းဆောင်ပြီးကျင်းပနေပြီးဒုတိယအကြိမ်21ရာစုပြည်တော်ညီလာခံကို2019ခုနှစ်မေလ24ရက်နေ့ကနေ29ရက်နေ့ထိနေပြီးတော့မှကျင်းပခဲ့ပါတယ်။အရက်ဖက်အဖွဲ့တွေကလည်းပြည်တော်စုညဉ့်ညာရေးညီလာခံမှာပါဝင်ဖို့အတွက်ဆွေးနွေးနေကြပြီးရန်ကုန်ခြေစပ်အရက်ဖက်အဖွဲ့တွေကတော့ဒီဇင်ဘာ9ရက်နေ့ကနေ9ရက်နေ့ထိတော်ဝင်နေစီခမ်းမမှာတွေ့ဆုံနေကြပါတယ်။ကျွန်တော်ထွန်းထွန်းသိမ့်ပါ